မင်္ဂလာညနေခင်းပါခင်ဗျာဖေဗူလာ23ရက်ည17:12နာရီချိန်ထိနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါတော့မယ်ကျွန်တော်ကိမှုန်ပါစစ်ကောင်စီဝန်ကြီးတွေအပါအဝင်22ရောက်တဲ့ company ၄ခုကို EU အရေးယူပိတ်ဆို့တဲ့သတင်းအလားမယ့်သရုပ်ဆောင်တင်းတင်းကိုစစ်ကောင်စီတပ်ဖွဲ့ဝင်တွေကနေအိမ်မှာလာရောက်ဖမ်းဆီးတဲ့သတင်း မုံရွာမြို့မှာလူငယ်နဲ့လုပ်ငန်းရှင်26ဦးဖားစီးခ àn ရတဲ့တရင်းနဲ့စစ်ကောင်စီရဲ့ဗိုလ်ချုပ်ခ àn ပွဲတက်ရောက်တဲ့ဒ၀ယ်ရိုးရအကပွဲကိုဗစ် -19 ကိုဆက်ခ àn ရတဲ့တရင်းစားတဲ့တရင်းတွေကိုတင်ဆက်ပေးသွားမှာပါစစ်ကောင်စီဝင်ကြီးအပါအဝင်90ရောက်တဲ့ company ၄ခုကို AU အရေးို့ပိတ်ဆို့တဲ့တရင်းနဲ့ဆားလိုက်အောင်ပါ EU ရောပါတမိကကမြန်မာစစ်ကောင်စီအပွဲရဝင်တွင်ကြီးတွင်ပြည်ထောင်စုရွေးကောက်ပွဲကော်မရှင်အဖွဲ့အဖြစ်ရာထာတက်မှတ်ခံရသူတွေအပါဝင်စုစုပေါင်းလူပုဂ္ဂိုလ်22ယောက် ਨੇ company ၄ခုကိုပိတ်ဆို့အရေးယူတဲ့အကြောင်းတွေထဲသွင်းလိုက်တယ်လို့ FIFA လ91ရက်နေ့ကကြေညာလိုက်ပါတယ်အရေးယူခံထားရတဲ့သူတွေကတော့စစ်ကောင်စီခံထားတဲ့ယင်းနှမြှုပ်နိုင်မှုနဲ့နိုင်ငံခြားစီးပွားဆက်သွယ်ရေးဝန်ကြီးဦးအောင်နိုင်ကိုဦးစက်မှုဝန်ကြီးဦးချလီတိုင် လူမှုဝင်ထံကဲဆယ်အီးနဲ့ပြည်လဲနေရချထားရေးဝန်ကြီးဒေါ်သက်သက်ခိုင်ပြန်ကြားရေးဝန်ကြီးဦးမောင်မောင်အောင်တို့ပါဝင်သူလို့ပြည်ထောင်စုရွေးကောက်ဘဲကော်မရှင်လူကြီးတွေလည်းပါဝင်ပါရယ်အီးယူကအီယူပိတ်ဆို့လိုက်တဲ့ company လေးကိုတဲမှာတော့ Odesa ရဲ့ Thu Company Oni အောင်ရဲ့ International Group of Entrepreneurs IGE Company တရံဇာတာနဲ့တဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးဝင်ကြီးဌာနနဲ့အောက်ခံ Number One Mining Enterprise နဲ့ဂျီနာနဲ့တဘာဝဓာတ်ငွေလုပ်ငန်း MODE တို့ဖြစ်ပါကြောင်း RFA မှာဖော်ပြထားပါတယ် အလမေတယုတ်ဆောင်တင်းတင်းကိုစစ်ကောင်စီတပ်ဖွဲ့ဝင်တွေကနေအိမ်မှာလာရောက်ဖမ်းဆီးတဲ့သတင်းနဲ့ဆက်ချင်ပါတယ်။အလမေတယုတ်ဆောင်တင်းတင်းကိုမနီကဖီဖာလ92ရက်ကရန်ကုန်မြို့တာမွေမိတာညွန့်ရက်ကွက်မှာရှိတဲ့သူ့ရဲ့နေအိမ်မှာလာရောက်ဖမ်းဆီးသွားတယ်လို့နေဆတ်သူတွေကပြောပါတယ်။မနီကဖီဖာလ92ရက်ညပိုင်းကသူ့ရဲ့နေအိမ်ရှိမှာရက်ကွက်အုတ်ချုံရေးမိုးတွေနဲ့စစ်ကောင်စီတပ်တွေ ယေတာဖွဲ့တွေပေါင်းပြီးအဲ့စရင်စစ်မဲ့ဆိုပြီးနေအိမ်တကားဖြန့်ခိုင်းနေတာကိုလည်းတရုတ်ဆောင်တင်းတင်းကသူ့ရဲ့လူမှုကွန်ရက်စာမျက်နှာကနေတစင်းဓာတ်ရိုက်လှိုင်ခဲပါရယ်အဲ့စရင်စစ်မဲ့ဆိုဗီပြောက်ဆိုတာကြောင့်တကားဖြန့်ပေးလိုက်ချိန်မှာစစ်ကောင်စီတပ်တွေကတရုတ်ဆောင်တင်းတင်းစီကဖုန်းကိုလုယူပြီးဖန်စီသွားတာကိုလည်းသူ့ရဲ့ဗီဒီယိုမှာမြင်တွေ့ခဲ့ရပါရယ်မြရော်အားဖြင့်တော့တင်းတင်းကသူ့ရဲ့ဆွေမျိုးနှိမ့်ဆသူတွေထက်ကသူ့မလေးတယောက်နဲ့နေတာ မနီကအဖမ်းခံရတဲ့နေ့မှာတော့သူ့အမေနဲ့မောင်လေးပါရောက်နေတယ်။အခုမှနဲ့လေသူတို့ဖုန်းတွေပါဆက်မရတော့ဘူးဆိုတော့သူတို့ကိုပါခေါ်သွားတာလားမသိဘူး။အခုထိတော့ဘာမှအဆက်အသွယ်မရဘူးလို့သရုပ်ဆောင်တင်းတင်းနဲ့နေဆက်သူမိစွေတူကပြောပါဗျာ။ ဒါပြင်တယောက်ဆောင်တင်းတင်းရဲ့နေအိမ်ကိုပြီးခဲ့တဲ့2023ခုနှစ်ဇူလိုင်လလတုန်းကလေအရက်ထွက်နဲ့စစ်ကောင်စီတပ်တွေဝင်ရောက်ပြီးသူ့ကိုရိုက်နှက်သွားတယ်လို့တင်းတင်းက live video မှာထည့်သွင်းပြတော့တာကိုလည်းတွေ့ရပါဗျ။အခုလိုအမျိုးသမီးတအုပ်ကိုနေအိမ်မှာရဲမဲမပါဘဲအိမ်အာသုံးဖျန်းဆီးတဲ့ဖြစ်စဉ်နဲ့ပတ်သက်ပြီးလဲဝေဖန်မှုတွေရှိခဲ့ပါတယ်။ စစ်ကောင်စီဘက်ကတော့သရုပ်ဆောင်တင်းတင်းကိုဖမ်းဆီးသွားတာနဲ့ပတ်သက်ပြီးသတင်းထုတ်ပြန်လာတာရှိသိကြောင်း BBC သတင်းမှရေးသားထားပါတယ်ခင်ဗျာ။မုံရွာမြို့မှာလူငယ်နဲ့လုပ်ငန်းရှင်26ဦးဖမ်းဆီးခံရတဲ့သတင်းကိုလည်းတင်ဆက်ပေးချင်ပါသေးတယ်။စကိုင်းတိုင်းမုံရွာမြို့မှာ FIFA လ92ရက်နေ့ကအ ਨੇ ဆုံးလူငယ်16ယောက်နဲ့လုပ်ငန်းရှင်10ယောက်ဖမ်းဆီးခံရတယ်လို့သိရပါတယ်။တက်လာရက်မှာ FIFA လ92ရက်နေ့မနေ့ပိတ်က နှစ်၆လောင်းကမ်ပိန်းစာရွက်တွေလိုက်လံဖြန့်ဝေနေတဲ့လူငယ်၁၆ယောက်လောက်ကိုစစ်ကောင်စီတပ်ကဖမ်းဆီးခဲ့တာလို့တပိတ်မှာပါဝင်ခဲ့တဲ့လူငယ်တအုပ်ကပြောပါရယ်။ကိုဝင်းဆောင်အမျိုးသမီးတအုပ်နဲ့ကိုဝင်းပြတ်ကြသွားတယ်၊ကိုဝင်းနဲ့ဆိုတော့မပေးနိုင်လို့လမ်းမှာတွေ့တဲ့စိုက်ကယ်တားစီတာ။ဟူကကြောက်ပြီးဆင်းဆိုပြီးဆွဲချထားလို့ပြုတ်ကျကျန်ခဲ့ပြီးတွေးလွန်ပြီးတော့ကလေးပြတ်သွားတယ်လို့သူကဆက်ပြောပါရယ်။ အလာတူဖေဗရူလာ22ရက်မနေ့9日လောက်ကမုံရွာကလုပ်ငန်းရှင်ဆယ်ယောက်ကိုလေ PDF တွေကိုထောက်ပတ်နေဆိုပြီးစစ်ကောင်စီကဖမ်းဆီးထားတယ်လို့မုံရွာဒေသခံတိုးကပြောပါတယ်ဖမ်းဆီးခံရတဲ့လုပ်ငန်းရှင်ဆယ်ယောက်ကတော့ကြောက်ကလမ်းမရှိတဲ့မြန်နကားစိုက်ပိုက်ရှင်မြောက်ဝတီရပ်ကွက်မှာရှိတဲ့စိန်နကားနိုင်စိုက်ပိုက်ရှင်ကြောက်ကလမ်းမရှိတဲ့မိုဘိုင်းဖုန်းဆိုင်စိုက်ပိုက်ရှင်နဲ့ဖောင်ကျင်စတိုးစိုက်ပိုက်ရှင်စိုးလီကုန်းရပ်ကွက်ကကန်ထူကန်တာဆိုင်ပိုက်ရှင် นันดาเวญยักกวักออนตะปีสะโตไซปายရှင်อองก้องละเพยไซปายရှင်ดอทไอละเพยไซปายရှင်เนี่ยยะเมนสะโตไซปายရှင်สิมุซงยักกวักมาရှိတဲ့สွေเน้นสีอလုံးပိုင်ရှင်တို့ဖြစ်ပါเจ้าดีวีวีตะเริญมาเยตาทาบได้ခင်ဗျာなおส่งตะเริญตะโบอณีเน่ ကရပတတတတရက်ကန်ကကတတကကတ်သတမာသကတပ်နတမော်စပစတအ်ကတသကခ်တရာကွ်တလုကနသကကထောတအက်ကပစထာသာပိ်လရာကနသင်ကုစ်ထာတ်တရကာပာတမုတည်။ ဘူဘော်ရက်ွက်တီတကိုစည်းအောင်ရှိကိုဗစ်စင်တာမှာကွာရန်တင်းဝင်နေရတယ်လို့ဒဝိုင်းမြုပ်နယ်ကြက်ချီနေအတင်းခွဲမှတာဝန်ရှိသူတို့ကပြောပါရယ်ဒဝိုင်းအခြေဆိုင်ပြဟိတကျမ်းမာရေးအဖွဲအစည်းတခုမှတာဝန်ရှိသူတို့ကဒဝိုင်းရူယာအကအဖွဲတစ်ဖွဲလုံးကွာရန်တင်းဝင်နေရတာဟုတ်ပါတယ်ရုံးဝင်ထန်းတွေလည်းပါပါရယ်လက်ရှိမှာစီးကုတ်တာမှုခံနေရပါတယ်လို့ပြောပါရယ် အစူပါအကအဖွဲ့ဟာ FIFA လ92နှစ်ကနေပြီးတော့မှအကျန်းဖက်စစ်ကောင်စီရဲ့ကောင်းဆောင်မင်းအောင်လိုက်ကိုတွားရောက်အလေးပြုဖျော်ဖြေခဲ့တဲ့အဖွဲ့ဖြစ်ကြောင်းဒဝိမြုခဏွေထာမှတည်ရပါရခင်ဗျာမြဇီမာရဲ့ FIFA လ93ရက်နေ့လယ်97နေချိန်ထိနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါမြမာပြည်သူတွေကိုစိတ်နှဖျားစမ်းမချမ်းသာကြပါစေခင်ဗျာ